มันนี่ก็เลยเต็มไปซะพี่รอเต็มรู้ไม่ได้เลยพวกเนี้ยเนาะไลน์นี่อ่ะตาจ๋านี่ตาจ๋านี่เราการซู้เลยรู้ไปเปล่ามันไม่ดีหรอกเนี้ยเนาะจนเราดิมาดีไซน์คลิปนี้เราทุบทาพี่จ้าดาๆกูเต็มหมดลงเนี่ยเต็มหมดลงเนี่ยบลูมาเต็มรู้ไม่เอาไลน์เนี่ยตาจ๋ากูเลยเราดีวิดีโอย้ายไปเต็มน่ะกันก็เนาะเฉยมีมั้ยบ่เปียเนาะเดี๋ยวมันแน่กันแน่ว่าเต็มฮะไอ้2กั่ว2မျိုးบ่2ไซส์เต็มเลยโซดาไม่เต็มไม่ได้กูအခုနောက်တစ်ဆိုင်ကတော့မှီလိုမိညာထက်တင်ကြည့်တာပေါ့နော်အဲတက်လာရင်တော့မှီလိုပေါ့မတက်လာရင်တော့မမှီလိုပေါ့ကဲအောက်ပြီးအဲ့တော့ကျွန်တော်ဒီဟာလေးကတော့ဟိုဟာအမြင်နဲ့လဲထွက်နေကြဗျဒါပေမဲ့ဒီမနေ့ပိုင်းမထွက်တဲ့အတွက်ညနေတချိန်မဲစောင့်ရတော့မှာမလို့ဒီဟာလေးကိုကျွန်တော်ကပြန်ပြတာပါနော်ဒါလေးကတွက်ပြီးသားပါအရင်တော့ခါတိုင်းလဲတင်ပြီးသားပါခါတိုင်းလဲတင်ပြီးသားပါအဲ့တော့ကျွန်တော်ဒီမှာခတ်တူတူပဲတင်မယ်ဗျ9316နော်9316နောက်တစ်ခါ3395အဲ့တော့သူကဘယ်လိုပေါင်းမလဲဆိုတဲ့အခါကျတော့ဘယ်လိုပေါင်းမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီနဲ့ဒီနဲ့ပေါင်းမှာမြင်ဒီနဲ့ဒီနဲ့ပေါင်းတော့5ဖြစ်ပါတယ်ဒီကောင်းနဲ့ဆက်ပေါင်းရင်3ညဖြစ်ပါတယ်เนาะ3ညရဲ့ပါဝါ5ပါ3ညနှစ်ခတ်ကခွန်ပါခွန်ရဲ့ပါဝါက2ပါเนาะအဲ့ခွန်3ည5ခွန်2ပရိတ်ဒီတဲ့ဒီအပြင်မှာလာထွက်ရမယ်တဲ့โอเคဒီအပြင်မှာလာထွက်ရမယ်တဲ့เนาะဒီအပြင်မှာလာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာကြီးထွက်သွားတယ်လဲဆိုတာကြည့်တဲ့အောင်ဗျအဲ့မှာထွက်သွားတာတော့ခွန်6တဲ့နော်ခွန်6 3ခွန်နဲ့ဟုတ်ကဲ့ခင်ဗျ3ခွန်နော်အဲ့မှာ3ညပရိတ်ဟုတ်လားဒါပရိတ်နော်ပရိတ်တော့ရမ်းဟိုဘာမှမသိဘူးပရိတ်နော်အဲ့တော့3ညပရိတ်ထွက်သွားတယ်နော်အဲ့အဲ့ဒါပြီးသွားတဲ့အခါကျတော့အဲ့ဒီမှာ3ခွန်ဆိုပြီးတော့ကျွန်တော်တို့ထွက်သွားပါတယ်နော်3ခွန်ဆိုပြီးတော့ဒီမှာထွက်သွားတယ်နော်အဲ့အဲ့ဒါပြီးသွားတဲ့အခါကျတော့6133 6436469အဲမြန်မြန်လေးလုံနေရတယ်ဗျ6469လိုင်းနေရအောင်နေတော့မမီမှာဆိုးလို့နော်သူကဒီ3မိနစ်မှာထွက်ရမယ်တဲ့နော်ဒီ3မိနစ်မှာထွက်ရမယ်နော်ဒီတပင်မှာထွက်ရမယ်တဲ့3မိနစ်မှာတော့ပြည့်စုံစိတ်ရခေအောင်ချောချရပြအဲ့တော့သူကဘယ်လိုအတွက်တလဲဆိုတဲ့အခါကျတော့ဒီ61နဲ့တဲ့ဒီ6နဲ့ပေါင်းရမှာမယ်တဲ့အဲ့တော့ဘာရလဲလို့3ရပါတယ်ခင်ဗျာနော်3ရပါတယ်3ရဲ့ပါဝါ10ပါအဲ3ရဲ့ပါဝါ10ပါ3ရဲ့နှစ်ခတ်က5ပါ5ရဲ့ပါဝါ3ညပါ5 38 53ညဘရိတ်တဲ့เนาะဒီဘရိတ်ဒီပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားတယ်လဲဆိုတော့ကြည့်အောင်ဗျအဲ့တော့ဘာတွေထွက်သွားတယ်ဆိုတော့2591တဲ့ဟုတ်ကဲ့2591တဲ့ဟုတ်ကဲ့အဲ့မှာလည်းကျွန်တော်တို့91ဆိုပြီး10ဘရိတ်ကလေးဆွဲသွားတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာเนาะ10ဘရိတ်ကလေးဆွဲသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့2591ပြီးတော့အခါကျတော့3ည4 3 5 3 4 3 5ဒါဟိုးနဲ့ကွာเนาะတွက်လာကြတာမှန်နေရเนาะအားလုံးမေ့နေကြပြီထင်လို့ကျွန်တော်ပြန်တွက်ပြတာမေ့လည်းမေ့နေကြမှာပါပဲเนาะ3 4 3 5 1 5 5 9เนาะအဲ့ဒါဆက်ပြီးမတွက်ကြအောင်1 5 5 9ဒီကနေ့ထွက်ရမယ်အဲ့လေပေါ့เนาะအဲ့မှာကျွန်တော်တို့ဒီနှစ်တပင်မှာထွက်ရမယ်တဲ့เนาะအဲ့ဒါလေးထွက်ရမယ်ဟိုဘရိတ်ကလေးကိုတွက်လိုက်ကြအောင်တွက်မယ်ဆိုရင်3ညရဲ့4ရဲ့ပေါင်းတော့4ပါ4နဲ့5နဲ့ပေါင်းတော့9ပါ9ကိုရဲ့ပါဝါက4ပါကိုရဲ့နှက်ခတ်က6ပါ6ရဲ့ပါဝါက1ပါကို46တိကဘရိတ်ဖြစ်ပါတယ်အဲ့ဘရိတ်ကဘယ်မှာထွက်ရမလဲတဲ့ဒီအပြင်မှာထွက်ရမယ်နော်ဒီအပြင်မှာထွက်ရမယ်ဆိုတော့ဘာတွေထွက်သွားတယ်လဲတဲ့ဘာတွေထွက်သွားဆိုတော့38တဲ့နော်38တဲ့အဲ့မှာကျွန်တော်တို့တစ်ဘရိတ်ကိုမနေ့ကွမ်းညာကိုဆွဲသွားပါတယ်နော်အဲ38ဟုတ်လား38နော်38ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဘာထွက်တယ်လဲဆိုတော့2 4 2 3 6 1 3 9အဲ့ဒါကိုကျွန်တော်တို့ဆက်တွက်မယ်ဒီအပြင်မှာထွက်ဖို့ကိုကျွန်တော်တို့ဆက်တွက်ပါမယ်ခင်ဗျာနော်အဲအပေါ်လေအပေါ်နည်းနည်းလေးလိုက်လိုက်ကြည့်ပြပါနော်အဲဒီအပြင်မှာထွက်ရပါမယ်တဲ့နော်ဒီအပြင်မှာထွက်ရမယ်အဲ့တော့ကျွန်တော်တို့ဒီအပြင်မှာဘာတွေထွက်သွားလဲဆိုတော့ထွက်တာကိုတွက်ရအောင်ခင်ဗျာ2နဲ့4နဲ့ပေါင်းတော့6ပါခင်ဗျာ3နဲ့ပေါင်းတော့9ပါခင်ဗျာအဲသူလဲ9461ပါပဲခင်ဗျာเนาะ9461ဘရိတ်ပါပဲခင်ဗျာเนาะ9461ဘရိတ်မှာကျွန်တော်တို့ဘာတွေထွက်သွားတယ်လဲဆိုတာကြည့်ရအောင်ခင်ဗျာအဲ့မှာခွန်9တဲ့ဟောခွန်9ဆိုပြီးတော့6ဘရိတ်အောင်သွားပါပြီခွန်9ပြီးတော့34တဲ့เนาะအဲ4ဘရိတ်အောင်သွားပါတယ်ခင်ဗျာเนาะအဲ့ဒါပြီးသွားတဲ့ခါကျတော့ကျွန်တော်တို့နောက်တစ်ပင်ကိုဆက်တွက်ပါမယ်ခင်ဗျာဝိုင်းမပြတော့ဗျာကြာလို့ဗီဒီယိုအချိန်မီမီမှာဆိုလို့အဲ18 51တဲ့เนาะ18 51ပြီးသွားတော့13 64တဲ့13 64တဲ့13 64ဆိုတော့ဒီလိုပဲသူကဒီတပင်းမှာထွက်ရမယ်တဲ့ဒီပရိတ်တွေอ่ะအဲ့ပရိတ်ထွက်ရမယ်ပရိတ်ကလေးကိုတွက်ကြည့်လိုက်အောင်ဗျ1နဲ့6နဲ့ပေါင်းတော့9ပါခင်ဗျ9နဲ့6နဲ့ပေါင်းတော့
งาบาขมยางางาเอปาวาตองยางาเนนะคะกะตองตองเอปาวาชิงาตองยาตองชิเบรยเดดิเบรยดิดิมาถั่วยามเดโอเคบาถั่วตวาดะเลเดจนอจิเลยอองไอมาบาถั่วตวาดะเลซอ1นี่เดฮ้อตองเบรยอองวาอยู่เนาะ1นี่ปิซอรอ6ขุนเนโอเคนอกถ้าตองเบรยแท่อองเนเนาะ1นี่6ขุนซอปิอองทวาบาเดขมยาเนาะ1นี่6ขุน1นี่6ขุนปิซอได้คายอ6 4ตองยาตองยาบาขมยา6 4ตองยาตองยาบาขมยาကျွန်တော်3859ပါခင်ဗျာ3859ပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီအပြင်မှာထွက်ဖို့အတွက်ကိုတွက်မယ်ခင်ဗျာနော်ဒီအပြင်မှာထွက်ဖို့အတွက်ကိုတွက်မယ်ဆိုရင်6ရက်4ရက်ပေါင်းတော့3ရက်ပါခင်ဗျာ3ရက်5ရက်ပေါင်းတော့5ပါခင်ဗျာနော်အဲ့တော့5 3ရက်38ပါပဲသူကလဲနော်5 3ရက်38ပါပဲအဲ5 3ရက်38 break ဖြစ်ပါတယ်ခင်ဗျာနော် break အဲ5 3ရက်38 break ကကျွန်တော်တို့ဘယ်မှာထွက်ရဒီမှာထွက်ရမယ်တဲ့နော်အဲ့တော့ကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတော့56တဲ့နော်56 8နှစ်တဲ့8နှစ်ဆိုတော့တုံညာပရိတ်ဒီမှာထွက်သွားပါတယ်ဗျာနော်တုံညာပရိတ်ထွက်သွားပါတယ်နောက်တစ်ခါကျွန်တော်တို့ဆက်တွက်ပါမယ်ဆက်တွက်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဘာလာမလဲဆိုအခုတစ်ပတ်ပေါ့နော်အခုဒီကနေ့ထွက်ဖို့အတွက်က56 45နောက်တစ်ခါ95 41ငါကိုလာကိုငါလာမယ်ဟုတ်ถ้าบาละตัวลွတ်เด้เนาะลွတ်ได้ด้วยตูเดี๋ยวมาแกเนี่ยพี่ไล่บ่เปียด่าเนี่ยตั๋วกระนั้นเนี่ยไม่สั่นเนาะจนเราเตชาไม่ดีတော့နောက်จ๋ามาเลยดีกองเนี่ยดีกองเนี่ยปองเนาะ3ดีกองเนี่ยดีกองเนี่ยปองเนาะขွန်มาครับเนาะขွန်ဆိုတော့ขွန်ရဲ့ power က2ขွန်ရဲ့နှက်ခတ်က3ည3ညရဲ့ power က5ขွန်2 3ည5 break ဖြစ်ပါတယ်တဲ့เนาะขွန်2 3ည5 break ကဒီနေ့มาถั่วရမယ်တဲ့ဒီနေ့มาถั่วရမယ်ဆိုအခုပါ6နဲ့လား2 6 2 6เนาะဟောပြီး2 6นี่6ตัวတော့10 break တယ်မထွက်သေးဘူးเนาะအဲ့တော့ဒီកောင်ကဒီတညက်နေပဲကျွန်တော်စဉ်းစားရတော့โอเคเนาะဒီ4လုံးอ่ะဒီတညက်နေပဲစဉ်းစားရတော့ဟုတ်လားအဲ့တော့ကျွန်တော်ပြောနေတာကဟိုမှာ3ည3ည battery ရှိရယ်เนาะ3ည battery ရှိရအောင်လည်းမမေ့ပါနဲ့ဒီကနေ့ဟိုဟာ3ည battery မှာဆိုရင်ကျွန်တော်3ည battery နဲ့ပတ်သက်တာကိုတင်ပေးထားပါတယ်เนาะတင်ပေးထားတယ်တင်ပေးထားတယ်တင်ပေးထားတယ်ဆောက်ကဘယ်နှထားလိုက်မသိဘူးခင်ဗျာကျွန်တော်လည်းဟိုခဏနေကြည့်နေထားလိုက်တော့เนาะအဲ့တော့3ည battery ကဒီကနေ့ရှိပါတယ်เนาะตองญาปัตติဒီကနေ့ရှိရောตองญาปัตติကိုလည်းဒီဘရိတ်တွေလည်းလဲထိုးလို့ရတယ်เนาะအဲဒီဘရိတ်တွေလည်းထိုးလို့ရตองญาปัตติကလည်းဒီကနေ့နောက်ဆုံးဖြစ်တဲ့အတွက်ဒီตองญาปัตติကိုဒီဘရိတ်တွေလည်းထိုးလို့ရတယ်ပထမကျွန်တော်ตองญาปัตติမှာကျွန်တော်ထုတ်ပေးထားတာရှိတယ်ဗျအဲตองญาปัตติမှာထုတ်ပေးထားတာတော့69 69 4961လားမသိဘူးเนาะဟုတ်တယ်4961ဘရိတ်နဲ့ထုတ်ပေးထားတာလည်းရှိတယ်เนาะနောက်တစ်ခါဒီကနေ့ကြီးရလဲမှန်သွားပြီเนาะဒီကနေ့ဟိုဟာဒီမှာဒါကျွန်တော်တို့เนาะဟိုဟာဘုလို့ကြာသပရေးတယ်ကြာသပရေးဆိုတော့ဒီမှာဒီကောင်เนาะအဲအဲ့ကောင်လေးနောက်တစ်ခါကျတော့ဒီကနေ့ break key อ่ะဒီကနေ့ main key อ่ะပါလဲဆိုတော့ဒါပါတော့ main key อ่ะဒီလိုတွက်လိုက် main key ကကိုငါဟုတ်တာအေးဟုတ်တယ်ဟမ်ဆိုင်ကိုငါဆိုတော့ main key อ่ะဘာဖြစ်မလဲဆိုကိုငါโกงาဆိုတော့4 4 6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 
ก็นี่ก็สวยบาดเลยเนาะเนี่ยนี่ก็สวยของมันละนี่ก็สวยของมันละแล้วจันโอเนี่ยตรีทามเนาะแล้วบาเบบีบีแล้วดีกันนี่จันโอดีนี่นี่ไปนี่มาคนนี้ตรงยังอ่ะบริกรีอ่ะล้านนี่เลยแล้วดีนี่มาจันโอเราลุ้นสวยบ่ได้เราชีเดบ่เนาะคนนี้ตรงยังอ่ะสุดโอ้คนนี้ตรงยังอ่ะยี่มาก็ดีกว่าชาวติบริดีปัดดีนะบริเนี่ยตะขาดีตัวเลยตะขาดีมาตัวอื่นจันโอเปียวอยู่เนาะไอ้เราคุณอาเปียวรู้ตัวทั่วตาเลยสีเดตัวมันทั่วตาเลยสีเดไอ้เราจันโอรู้ว่าดีนักกว่าเราลุ้นสวยเนี่ยเลโก้ชาวติบริเนี่ยคนนี้ตรงยังอ่ะบริไอ้นักกว่าเราลุ้นสวยเนี่ยดูตรงยังเลยปัดดีนี่เนี่ยตรงยังปัดดีอ่ะจันโอรู้ใครก็จำไม่สวยตรงยังปัดดีเนี่ยดีบริกรีเนี่ยเส้นลายบ่เปล่าเนาะโอเคโอเคอารมณ์สุดแล้วจะยังจะไหนจานเลยไหมที่มาเลยเปล่าเนาะวิดีโอทั่วๆไปลงไหมเปล่าบางคนเลยตัวเออนั่นเนี่ยไลน์เนี่ยจ้าเนี่ยกูมีแต่จีมองมีเราจันโอ้ลงลงเนี่ยแหละอารมณ์จ้ามาบ้านเนาะมีแต่ใจฮัลโหลจันโอ้อารมณ์เสนาท้าวจันโอ้ไอ้สายดีมีอันเนี่ยแบบดีเงี้ยมากูจันโอ้ไปไปเนี่ยว่าเจนุยายามียายจันโอ้บีบีเวียเอาเลยเนาะบีเนี่ยเตรียมมาแกอารมณ์เอามีจ้าบ้าจันโอ้สุดท้ายจันโอ้ดีบุรีไปดีเนี่ยมาแบบส่งตาไหลไปอ่ะ